အခုချိန်ဟာကျွန်တော်တို့နိုင်ငံတော်ကြီးရဲ့အမှောင်မိုက်ဆုံးချိန်ဖြစ်ကလို့ရောင်းနေလာတော့မဲ့အချိန်လေးဖြစ်ပါတယ်ပြည်တော်စုတမမြန်မာနိုင်ငံတော်ကြီးတို့မှာမိမိနေထိုင်ကြတဲ့ကျွန်တော်တို့အားလုံးဟာနိုင်ငံရေးလောကရန်ရဲ့ရိုက်ပုတ်ချက်တွေကိုမြင်မြခံစားသည့်ဖြစ်ပါစေတရားမြတ်တော်မူတန်းတူညီမျှမှုနဲ့လွတ်လပ်မှုတို့အတွက်နောက်မဆုတ်စတန်းချစ်တတ်ကြမယ်ဆိုတာရဲရဲကြီးယုံကြည်ပါတယ
ဒီနေ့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 ဒ